chikimase kusiye chikimase kusine pya chanta swapi seya Seyara piyake vase Sekseye chike vase Kuseye chike vase Kusey nebhya chanta swapye Seyara khana vengo tadana vengo Lekuswa saoye nai vasi Seyara tato yacho shivasi Seyara tato yacho shivasi Seyara tato yacho shivasi เดียวเวสสะไลจายะอองเตยานะลุงทวินจาเตยาเบอายุมยุจาศีลิวรเมสสาธารณะโรเนณ2584ขุนเนเมียนมาฤยวะโกดาตะติ2024ศีเส59ขุนเนตะวุระละกวยเนกระเดตะกระเดณ2024 ပြောအိလကိုရတောက်ကြနေရောင်းတိုင်းဒေသရေးစံကြောင်းမြို့နယ်မြေနီကုန်းမြောက်ရွက်ဩဝါဒကိုခံယူ၍ငါးရတိုင်တိုင်မိငယ်တရားစကံဘုရားရှင်ဖြစ်မြောက်ရေးအတွက်တရားဝတ်မတိကုသိုလ်ရှင်ကြီးများပြကြတော်မရိုက်တော်လာကြည်အသက် 80နှစ်ပြည့်ဝိနည်းရမြလူတော်မင်္ဂလာကိုအကြောင်းပြုကဥဆိုင်ကြီးဒေါ်လာကြီးတမိတော်တာကြီးသူစားတင်မင်းကြီးအေးကျွဲတရား60နှစ်ရစီတဲ့ဓမ္မစရီလံဗန်းမြို့နယ်မိသားစုများနှင့်အတူတကွတရားဝဲဖြစ်မြောက်ရေးအကျိုးတော်ဆောင်လူချင်းမင်းများမှဥဆောင်၍ ဓမ္မဒါနကုသိုလ်ရှင်တည်တည်တို့၏ပစ္စယံဒုက္ခကိုခံယူကဝေဟာဝိသလူငယ်မောင်မယ်ပေါင်းတို့၏လုံအားဒါနကိုခံယူလျက်စရုဒ္ဓခြင်းမြောက်စီရင်ခြင်းမှပြုလုပ်အပ်သောဓမ္မတန်တိမောဟိပဒနာနေ့အချိန်ပိုင်း၅ရက်မိငယ်တရားစကံပွဲကြီး၏၂ရက်မြောက်သော เนี่ยเหมี่ยวต้นนี่อโบนายพระมุชิตอตังฆะกงอายุญปุกาอองตันเนี่ยเนตันหลุดรอตุกหลุดันสักกะจาติบายมีศีลกุโลศีลญีมะกะดอมรอยดอลาจีอะตัย 80နှစ်ပြည့်မွေးနေ့အတိမတ်လူတော်ပြည့်ဥဇံကြီးဒေါ်လာကြီးသမီးထောက်တာကြီးသူစားတင်မင်းကြီးအေးကျိုးတော်ဖွဲ့မှာယုံ희မြတ်တဲ့နေ့အဟာရဒါနတုကိုလူတန်းညာခြင်းဖြစ်ပါတယ်ဓမ္မဘုရားပြပြတုကိုလူတန်းဆက်ကြသည်ဘိုင်းမီရှင်ကုသိုလ်ရှင်ကြီးများကတော့ကာရီလာဟကဲ့မိသားစုတို့မှဓမ္မပူဇာလူတော်ပြည့်လူတော်ကျန်ငါးတောင်း ကွယ်လွန်သူအဖွားတော်ထာတာဒေါ်အေးမြင့်တို့ဟာဤဆွေမြေဖြစ်သူကုကျော်သက်ပိုင်ဝ
ဝိနည်းဒိမ့်မဲ့အလူတော်နဲ့အတူဓမ္မဘုရားလူတော်ပြည့်လူတော်ချက်တသိန်းဒေါက်တာဦးတန်းလိုင်းမိသားစုတို့မှဓမ္မဘုရားလူတော်ပြည့်လူတော်ချက်9000ဒေါ်ဤသိန်းအမှုသား၍မတ်သူသာဆံမိသားစုတို့မှဓမ္မဘုရားလူတော်ပြည့်လူတော်ချက်3000ယနေ့တရားတော်နာကြောင်းလာရောက်ကုန်သောယောဂီများမှစုပေါင်းကမြတ်ကုသိုလ်ဖြင့်ဓမ္မပူဇာလူတော်ဖြင့်လူတော်တသိန်း9500ချက်တရားဝယ်ဘက်စုံသောလူတော်ဖြင့်လူတော်9200ချက်ဘုရားခါရကြောင်းဘက်စုံသောလူတော်ဖြင့်လူတော်3500ချက်စုစုပေါင်းလူတော် 9,200 ချက်တို့ကိုသရရှင်လက်ဉာဏ်ပြတန်ငါပါရမီရှုမြုပ်နှံငါပူဇော်ကြခြင်းဖြစ်ပါတယ်ဧဝမီရှင်ကုသိုလ်ရှင်များနဲ့လူတော်ကယဝိယနိကနေဗေဒယာစကံဝင်တရားအားထုတ်အွန်လိုင်းဓမ္မသမင်နောက်ပူဇော်ကြကုန်သောအလုံးသောဆွေတော်မြို့တော်အပေါင်းတို့အားဥဒမြာကျေးဇူးဆရာဟောကြားပေးမိတရားတော်ကနိယာနဝကတန်ယုတ်ပါဠိတော်ပဋိစ္စသမုပ္ပါဒာခန်းနဲ့ခန္ဓာဝကတန်ယုတ်ပါဠိတော်သစ္စာတန်ယုတ်ပါဠိတော်ဓမ္မသင်္ကတိပါဠိတော်နဲ့မဟာသရိပဌာနသောဝိသုဒ္ဓိမပါဠိအတ္တကထာနဲ့အင်္ဂုတ္တရနိကေစတုဂ္ဂနိပတ်ဇာနုသောနိတုတ်တုကိုအခြေခံ၍ကျေးဇူးဆရာဟောကြားအပ်တော်ပြုံးသင်နယ်လဤလောကအမတ်နှင့်တရားတော်ဤတရားတော်မြတ်ကြီးကိုနာယုံမသားရင်မပြုတ်မီမှာတရားပိုင်းရှင်ဖြစ်တော်မူသောသုံးလောကတို့တာသဗ္ဗညုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤဂုံတော်ကိုအာယုံပြု၍အလုံးမဲ့လောက်လေးတွေချီပြီးနမောတတသုံးချိန်ဖြင့်ညဉ့်ညာပြပြရှိခိုးပူဇော်ကရောလိုက်ကြပါဦးစုနမောတတ္တဘဂဝါတအရဟတသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတအရဟတသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတအရဟတသမ္မာသမ္ဗုဒ္ဓတာဟောဒီယောနကြကြသူတွေပါရှင်တော်မြတ်ဗုဒ္ဓဤလူတော်ကြာအရဟန္တတဆုမုဂုတ်ဆရာတော်ဘုရားကြီးဤဉာဏ်တော်ကိုဥဒိတ်မာတာပြီးဟောကြားနာယုမသားကြောင့်မှာဖြစ်လေသောကြောင့်ဆရာတော်ဘုရားယေတာတိကုံတော်မူခဲ့သောမူလနဗျာလင်္ကာဆောင်ပုံနှင့်အဝိဇ္ဇာနှင့်တဏှာဤကံဆောင်မုံတို့ကုရုကိုညီညာပြပြရွတ်ပတ်ပူသောပြီးတရားပွဲစလိုက်ကြရအောင်မူလနဗျာသစ္စာနှခုလေးခုအလွာလင်္ကာစနပါတေကိုများနေသုံးမအစနှရမူလာဝသုံးဝနေအပင်မမျိုးယုံမအပင်အမြင်မပြဆတ်ဆတိဟံခံကြောင်းနံယုတ်နံယုတ်ကြောင်းခံအပံပံဖြစ်ပြန်နေအလျောဓမ္မတရားသတိများကထေရှားပြုခြင်းစေပန်တဲ့ကြောင်းရင်ချလူနဲ့များစွာသတ္တဝါတို့ဖြစ်လာရမူမဟုတ်ယံပြရှု
ချီလေးတွေချတာမြတ်တော်ဣရိယာပုတ်ဖြင့်စိတ်ချမ်းသာလို့တိုင်းဘီဟောကြားလက်တန်တော်တရားဓမ္မများကိုအာယုန်တော်ဆိတ်မသွားပဲဆက်လက်နိုင်မတတ်နိုင်ကြပါဘီအားလုံးရှောကြီးအပေါင်းသူတော်ကောင်းတို့ဒီနေ့ဦးသိန်းတို့၅ရက်တိုင်းတိုင်းကျင်းပ တရားစကံပွဲကြီးဤနေရမြောက်သောနေ့အကြောင်းကျိုးတိုက်ဆိုင်တဲ့အချိန်ကသမယမှာရှင်တော်မြတ်ဗုဒ္ဓကြီးတို့တော်ကြာအရဟံတတဆုမဟုတ်ဆရာတော်ဘုရားကြီးဥမာနိတယကိုခံယူ၍လေဝင်လေးရမှာရှိကြကုန်သောဆရာတော်သံဃာတော်ရှင်မြတ်တို့ဤဘုန်းကြီးကံရေးမေတ္တာရိပ် ဩဝါဒဤတို့ကိုခလုံး၍တရောင်းတို့ဦးဇင်းတို့ရဲ့ကျေးဇူးတော်ရှင်ဓမ္မရန်သည်နိုင်ကကျုပ်ဆရာတော်ဘုရားကြီးဩဝါဒနှင့်အညီဦးဇင်းမြတ်ကျေးဇူးစပ်ပေးမိတရားဓမ္မများကိုတရားစကံဝင်တရားအားထုတ်ဝန်လိုက်ဓမ္မတွင်နာဟုပုတော်ကြကုန်သောညီတော်နောင်တော်ဆရာတော်သံဃာတော်ရှင်မြတ်များနှင့်အတူတကွာ သာသနာ့နွယ်ဝင်သိက္ခာယံဆရာလေးများအပါအဝင်အာယုန်တော်ဘုရားတကဘုရားမအကြောင်းတကအကြောင်းအမအလူတားရေကလူတားဤကာမများနှင့်တိုင်းသူတိုင်းသာမိဘညီကိုမောင်နှမဆွေတော်မြို့တော်ပေါင်းတို့ကဦးသွင်းမြတ်ကျေးဇူးဆက်ပေးမိတရားဓမ္မများကိုနားလဲနာနိုင်ကြပါသည်နားတဲ့အတိုင်းလည်းပဲသိနိုင်ကြပါစေ တရားတိုင်းလည်းပဲခြင်းနိုင်ကြပါသည်ခြင်းနဲ့တိုင်းလည်းပဲသူတော်ကောင်းတို့ဤနာစေတရားကျင့်စေတရားအတုစေတရားတို့သည်ဒုက္ခခတ်သိချုပ်ငြိမ်းရာဖြစ်တဲ့မျက်နှိပ်ပံဤအာကြီးသောထောက်ပံ့နေဖြစ်ပါသည်လို့ဦးသည်မြတ်ရှေးဥပနာမှာမေတ္တာအာတိတမေတ္တာပဒနာဖြင့်ယနေ့ဓမ္မတွင်ကိုစတင်၍ဖွင့်လင်းအပ်ပါတယ်အလုံး ကျမ်းမာချမ်းသာဆုံးသာသနာပြုနိုင်ကြပါစေ။ဒီနေ့အားလုံးသောသူတော်ကောင်းပေါင်းတို့အားကျေးဇူးဆက်ပေးမိဇာနုသောဏိတုတ်တံအဲ့တော့ဒီမှာဇာနုသောဏိပုံနာကြီးကတေခြင်းတရားနဲ့ပတ်သက်ပြီးတော့ကြောက်ကြောက်လန့်လန့်တရားပုံတွေ ဘုရားဘုရားရှင်ကိုရောင်မြကြီးထံတော်ရောက်ပြီးတော့သူလျှောက်ထားတယ်။အဲ့ဒါလျှောက်ထားတဲ့အခါမှာဘုရားဘုရားရှင်ကိုရောင်မြကြီးကအဲ့ဒါတေခြင်းတရားနဲ့ပတ်သက်ပြီးတော့အပိုင်းနှစ်ပိုင်းကိုပြန်လည်ပြီးတော့အုတ်စုနှစ်စုကိုပြန်ခွဲပြီးတဲ့အခါမှာလောကကြီးမှာတရားမှာကြောက်တဲ့ပုဂ္ဂိုလ်တွေလည်းရှိတယ်လို့တရားမှာမကြောက်တဲ့ပုဂ္ဂိုလ်တွေလည်းရှိတယ်ကွယ်။အဲ့တော့ဒီနေရာမှာဦးဇင်းတို့ဘု
ရှုရင်းချက်တွေရှိလို့လဲဆိုတာကိုဒါသူတော်အောင်တို့သိဖို့လိုတယ်เนาะအဲ့တော့တရားမှာမကြောက်တဲ့ပုဂ္ဂိုလ်အတွက်ကြတော့ဘာအာသာချက်တွေသူ့မှာရှိတယ်လဲဆရာတော်ဘုရားကြီးကဒီဓမ္မမင်္ဂလင်းတစ်ခုကိုပြည်ရတော်ကိုဆရာတင်ပြီးတော့ဘာသာပြန်ပေးထားတယ်အဲ့တော့ဒီနေရာမှာသုံးသက်ရမှာကကြောက်ကြောက်လန့်လန့်တရားတွေလောက်ပြောနေအောင်လည်းမပြီးသေးဘူး သူမှာဘာတွေခြုံရင်းချက်တွေရှိနေလို့တင်းရင်းတရားနဲ့ကြုံလာတဲ့အခါမှာအော်ဟဲ့ညင်ညူတုံလှုပ်ပြီးတော့တရားရလဲအဲ့ဒါသူကတော့တရားမှာမကြောက်ဘူးတင်းရင်းတရားကိုရဲကြီးရင်ဆိုင်ရဲတယ်တင်းရင်းတရားနဲ့ကြုံလာတဲ့အခါမှာအဲ့ဒါရဲကြီးရင်ဆိုင်ရဲဆိုတော့ဩကြည့်လိုက်တော့ဘာအာတာချက်တွေသူ့မှာရှိလို့လဲဆရာဘုရားကြီးကဦးဇင်းတို့ ကို60နှစ်ခုနဲ့ပြုံးတင်မဲ့တရားလေးကြတော့ဒီတရားလေးနဲ့စပေးထားတယ်အဲ့ဒါချွင်းချက်ကိုလည်းသိပေါ်ဗျာတဲ့သိပြီးတော့အာနေချက်တွေလည်းသိပေါ်တယ်အာသာချက်ကိုလည်းသိတဲ့ခါကျကို့မှာဒီအာသာချက်တွေရှိအောင်ကိုကလောရမှာပဲဒါကြောင့်သူတော်ကောင်းတို့ဦးဇင်းတို့ကံကိုဉာဏ်နဲ့မဖြတ်နိုင်တဲ့မြတ်ကာလပတ်လုံးကတော့
เฮ้ยเราคุยลูกตัวเมียกันนี่ก็เปลี่ยนเลยไปเลยถ้าจูบีมาไปเปล่าเนาะเฮ้ยเราจูบีเรื่องขามากูมาบ้านช่วยยืดชีนี่เลยบ้านยืดชีนี่เลยเฮ้ยเราดีกว่าตัวอ่อนลูกสิ่งนู้นเปลี่ยนเลยไปเลยสั่งเสียมาเนี่ยเราก็รอเสียเราแบบนี้ก็ธรรมะเนี่ยอาธรรมะบ่เปล่าเนี่ยเรื่องของสิ่งนู้นเช่นใดกูเราคุยเรื่องเมียจีโร่เจ้าเลยเว้ยยันน่ะพี่เด็กนี่ก็ทราบไปแล้วประเด็นนี้เป็นสัญญาเนี่ยขณะวันนี้ก็ลีลันนู้นลูกขณะนี้เ
အဲ့ဒါယန္တာဖြစ်တဲ့နေ့ကစပြီးတော့ပြိဋိနိဗ္ဗာန်ဆင်ကျင်တာတဲ့နော်ဒါအဲ့ဒါဒီခန္ဓာရဲ့ဒုက္ခဒီခန္ဓာရဲ့ကိုယ်ရဲ့သဘောတရားတွေဒါတွေကိုသိသွားတဲ့အခါကျတော့အဲ့ဒါကြောင့်ဦးဇင်းတို့ကြည့်လိုက်တဲ့အခါကျတော့ဟိုမှာသူတို့ကောင်းလို့ဦးဇင်းတို့ဓမ္မရဲ့အစဉ်ဓမ္မရဲ့သဘောတရားလေးတွေကဒါလေးတွေကထူးခြားမှုလေးတွေပေါ့ဗျာနော်အဲ့ဒါကိုကျေးဇူးတော်ရှင်မိုး
င်ပါပါအဲ့ဒါတရားကိနာတဲ့ပုဂ္ဂိုလ်ကျတော့လည်းပဲအာသာချက်တရားရှိတာတော့တည်ရင်တရားနဲ့ကြုံလာတဲ့အခါမှာအဲ့ဒီတည်ရင်တရားကိုရဲရင်ဆန်ရတာပေါ့ဗျာကုမာရီရကန်းတယ်မာလေးကိုဘုရားရှင်ကိုယ်တော်မကြီးကမရဏနုဒ္ဓိကမ္မဋ္ဌာန်းဟဲ့ဒါဟောပြီးတဲ့အခါကျတော့ဒီကုမာရီရကန်းတယ်မာလေးဟာမရဏနုဒ္ဓိကမ္မဋ္ဌာန်းဒီတည်ရင်တရားကိုဘယ်လောက်စီအောင်ပွားများကျတော့3နှစ်လောက်ကြာတယ်ပြတို့ကောင်းတော့3နှစ်တိတိပွားများတာမရဏမေဘဝိတ္တတိမရဏမေဘဝိတ္တတိမရဏမေဘဝိတ္တတိမေငါယိမရဏံသူကဲ့သို့တည်ခြင်းသည်ဘဝိတ္တတိဖြစ်လတံဒီအတုပါတွေတွေ့တဲ့အခါမှာလည်းပဲအော်ငါသူကဲ့သို့တည်ရမှာပါလားသူကဲ့သို့တည်ရမှာပါလားငါဤခန္ဓာကိုယ်ထဲမှာငါဤခန္ဓာကိုယ်ထဲမှာတည်ခြင်းတရားတွေရှိတာပါလားတည်ခြင်းတရားကိုဖန်ဖန်ပေါင်းများထားတဲ့ပုဂ္ဂိုလ်ကတကယ်တည်ခြင်းတရားနဲ့ကြုံလာတဲ့အခါမှာရေရေကြီးရင်ဆိုင်ရတယ်တောကြီးမြမြတဲ့ကိုသွားတဲ့အခါမှာအစိပ်ပြင်းသောမွေနဲ့တွေ့တဲ့အခါမှာဒုဒ္ဒလက်နက်တွေကင်ဆောင်သွားတဲ့ပုဂ္ဂိုလ်နဲ့တွေ့တယ်။ရောက်နေတဲ့တောကြီးတဲ့ရောက်သွားတယ်။ရောက်တဲ့အခါမှာစိတ်ပြင်းသောမွေကကိုယ့်ကိုလာပြီးတော့အနယ်ပြင်းမဲ့လုတဲ့ခါကျတော့အဲဒါသူ့မှာကဒုဒ္ဒလက်နက်တွေပါတဲ့ခါကျတော့ဒီမွေရဲ့အနယ်ကကင်းဝေးပြီးတော့ဓမ္မသိညာတတ်တွေကင်းသွားတော့ဟောနော်ရင်တရားကြီးကလည်းဘလောက်တုံလို့ဆရာကောင်းလဲဆိုရင်ရှင်ဝတ်တက်တဲ့ကိုဟိုရက်ပေါလုံးရစ်တဲ့လွန်းနဲ့ဆိုင်ပြီးတော့တရားမဲ့ကံကြီးမှာသူ့မှာပါနေတာဟဲ့ဒါအတက်ကလေးကငယ်ပင်ငယ်ညာတော်လည်းပဲတင်းလေးကစိလိုက်ဘူးဗျာနော်ဟဲ့ဒါသူ့အကြောင်းတရားကြီးကပါလာတဲ့ခါကျတော့တော်သေးတာပေါ့အဲ့ဒီတရားဝဲအရင်ရောက်ဗုဒ္ဓတရားနာသောတာပန်တည်သွားသောတာပန်တည်သွားတဲ့ပုဂ္ဂိုလ်ဖြစ်တဲ့ခါကျတော့ဟိုမှာကြည့်လိုက်တော့သူ့ဖေးကြီးစီရောက်တဲ့ခါကျတော့ဟိုအဲ့ဒီမှာယုတ်တရားသူ့ရဲ့အဘုဒ္ဓကံကြီးကနှိမ့်ဆက်လာတော့ရှင်ဝတ်တဲ့ဟိုမှာရက်ပေါက်လုံးရက်တဲ့လွန်းဆိုတာအဲ့ဒီအချွန်ကြီးနဲ့ဝင်ဆိုင်တာပဲအဲ့မှာသူတွေတလောကြပြီးတော့သုရတိကြတေးရတဲ့ခါကျတော့ဒါပေမဲ့လည်းတို့တော်သောတာပန်တို့ကြီးတေးခြင်းဆိုတော့ဘုရားရှင်ကိုယ်တော်မကြီးမဟာနာမင်းကြီးကိုခေါ်ခဲ့တယ်လို့ပေါ့ဗျာသောတာပန်ပုဂ္ဂိုလ်ကြီးတေးခြင်းကတော့ထောဘက်ဥကိုရိုက်ခွဲပြီးတော့ရေထဲကိုချလိုက်တယ်လို့ပဲဒီဘက်ကဦးကျက်မဲ့တွေကတော့ရေထဲကြာရင်ကြာသွားပြီမြဲထောဘက်စီရီယာရေပေါ်မှာပဲဝိတ်ပြီးတော့ကြံခဲ့တာအဲ့လိုပဲသောတာပန်ပုဂ္ဂိုလ်တို့ကြီးတေးခြင်းကျတော့တည်ခြင်းတရားကိုတော့ရဲရဲကြီးရင်ဆိုင်ခဲ့တော်ဘူးဗျာ။ဘာကြောင့်အပေတကားပိတ်သွားပြီ။ဘာတကားပိတ်သွားလဲ။ဟဲ့ဒါပေတကားပိတ်နိဗ္ဗာန်တကားပွင့်နေတဲ့ခါကျတော့ပြုံမြုံကြီးသွားရတာပေါ့ဗျာ။မြေအိုးနဲ့တူတဲ့ခန္ဓာဆွန့်ပြီးတော့ရွှေအိုးနဲ့တူတဲ့နတ်ခန္ဓာစားထုတ်ပြီးတော့ဘုံစင်စံပွားကနေသွားတဲ့ဓမ္မိကဥပဒကာလိုကဲ့သို့ပေါ့ဗျာ။နော်။ဟဲ့ဒါကျတော့မြေအိုးနဲ့တူတဲ့ဒီခန္ဓာကိုယ်ကြီးဆွန့်ရွှေအိုးနဲ့တူတဲ့ခန္ဓာရတယ်လို့ပေါ့။ခုလည်းရှိတယ်ဥမာအမဟာနာမင်းကြီးကိုဦးဇင်းတို့ဗုဒ္ဓဘုရားရှင်ကိုရောမကြီးကပြေးခဲ့တယ်လို့ပေါ့ဗျာနော်အဲဒါကြောင့်မလို့ဦးဇင်းတို့ဥမာပေးတာတွေဒီဘက်ကဦးဇင်းတို့ရှည်ရှည်တော့သူတော်ကောင်းကြီးတွေရဲ့လမ်းစဉ်လေးတွေထုတ်ပြတယ်ဆိုတာကအဲဒါကတာရကတကယ်တမ်းဗရာဏကမိမိကိုယ်ကိုသုံးသပ်ပါအဲဒါဓမ္မိကဥမာတကာကြီးဘာဖြစ်သွားတယ်ဟာကုမာရီရကန်းတမလေးကဘလို့ဖြစ်သွားတယ်မဟာနာမင်းကြီးကိုဘလို့ပြောလိုက်တယ်ဆိုတာဒါကတာရကနဲ့လမ်းမဆုံးနေဗျာနော်တာရကနဲ့လမ်းဆုံးနေဆိုတဲ့ပုဂ္ဂိုလ်ကအော်ဟုတ်မှာပါပဲဟုတ်မှာပါပဲ။အော်ဟုတ်မှာပါပဲလေ။ထုတ်လိုက်တာလေ။မှန်လိုက်တာလေ။အဲအဲ့ဒါသူ့ကြည့်တဲ့ခါကျတော့ပြီးတဲ့ခါကျတော့ဒီလောက်နဲ့ပဲပြီးသွားတာ။အဲ့ဒါမှန်လိုက်တဲ့အစင်းနဲ့တမ်းမဲ့ဆင်းတော့တခါကျတော့ခင်ဗျားတို့တရားပွဲလာတာတာတူတန်းကပြန်လာဘူးဗ
ပြတကပြန်လားပြောပါတကားကျွေးပြောတာပါပြောပဲတန်းကပြန်လားဟဲ့ဒါသာဓုတန်းကမပြန်ရနဲ့ဗျာတဲ့ခင်ဗျားတို့ကိုယ်တိုင်ကုကုကိုဗရဏာထားပြီးတော့ခန္ဓာဝဘာရောက်မလဲပြန်ရပါဘူးပြောပြီးတော့ခန္ဓာဝဘာရောက်မလဲပြန်ရပါဘူးဩဒါကြောင့်မလို့သူတို့ကောင်းလို့စဉ်တို့တောတာပန်ပုဂ္ဂိုလ်ဒီသိချင်းကြတော့လေပဲဆောကပြောသလိုပေါ့အဲ့ဒါထောပဲဥပ္ပိုလ်ရိုက်ခွဲချပြီးတော့ ရည်ရွယ်ချလိုက်တယ်လို့ပဲတဲ့ထောပဲစီရပေါ်ပြန်တက်တယ်ဆိုတာကသူကျင်တုံးလာတဲ့သရာတိလသုဒ္ဓဆာကပညာဟိတိဩတ္တပသူတော်ကောင်းတရားခုနှစ်ပါးကအထက်သို့စံတက်နေမှာတော့ဗျာအဲ့ဒီပုဂ္ဂိုလ်ကသူတော်ကောင်းတွင်မဲမလားပြုံးမလားပြုံးပါဘူးအဲ့ဒါပေမဲ့လောကမှာပြုံးပြီးတော့တည်တဲ့ပုဂ္ဂိုလ်ဆိုတာကသူတော်ကောင်းကမြားသလားရှားသလားရှားပါဘူးပြုံးတည်နယ်လားဤလောကဒီတရားတော်မြတ်ကြီးကိုဦးဇင်းတို့
တရားစင်တွေရှိတယ်လို့ဒါဥဒင်းတို့ကျေးဇူးတော်ရင်ဆရာတော်ပြလဲဆရာတော်မိတ်နဲ့ငါပွဲတဲ့မြန်မာနိုင်ငံမှာအဲ့ဒါအကျဉ်းချင်းဒီတရားကိုဟောတော့ဟောတာပဲကွယ်တယ်ဒါပေမဲ့ဘယ်မှာသွားပြီးတော့ဒီတရားကအများတကာနားတယ်ရသွားရောက်လို့ဆိုတော့ဩစတြေးလျမှာ2008တုန်းကဟောတဲ့တရားကျတော့အဲ့အဲ့ဒီကြောင့်မှဗျာတဲ့အလုံးကတိကျပြန်ရောဗျာဒီပေါ်ကွဲတဲ့သူအချိန်ပြန်လာတဲ့ချိန်ကျမှဒါတော့အကြောင်းကျိုးသိနေတာပေါ့ဆရာတော်ဗျာကြီးကနော်အဲဒါကြောင့်မလို့သူတို့ကောင်းတို့ဦးစင်းတို့ဒီမှာချွင်းရင်းချက်ရှိပုံနဲ့အတ္တချက်ရှိပုံဒီနှစ်ပိုင်းကိုလည်းဒါအမြဲတမ်းလေးနှလုံးသွင်းပြီနော်အဲ့မှာကြည့်လိုက်တော့ဇန်တို့သုံးနည်းကိုဗျာရှိကိုတော့မရင်မိတ်နာပဲဟေးဇန်တို့သုံးနည်းမမှတ်တာပါလေလောကကြီးမှာပြုံးတင်တဲ့မဲ့တည်မကြောက်တဲ့ကြောက်တယ်ဆိုတာကြောက်ပြီးတော့တည်တဲ့ပုဂ္ဂိုလ်ကများတယ်ကွယ်တရားအဲ့ဒီပုဂ္ဂိုလ်ကလည်းမြင့်၄မျိုးရှိတယ်กว่าလေအဲ့ဒါ၄မျိုးရှိတာတွေကဘာလဲဆိုရင်နံပါတ်၁သာသမိနေပစ္စည်းဥစ္စာ၅ပါးအာယုကာမဂုဏ်တရားတွေကိုခင်မင်ဆွဲလန်းပြီးတော့တည်တဲ့ပုဂ္ဂိုလ်ကလည်းအိမ်မပြောနဲ့လားဟဲ့မနေ့ကဟောထားတယ်လေနည်းနည်းလိုက်ကြအောင်လေမဲမဲသူတို့မဟောသလိုပဲအဲ့လိုတော့မလုံးနဲ့လေမပမုံကြီးကမကျမ်းမာကြီးတော့ပြရင်လည်းမေးနေကြနော်အဲ့တော့ဘုန်းကြီးကုသင်္ကူမှာဥစဉ်တို့မျက်လုံးပထမစီစဉ်ကတော့ဆရာတော်ဘုရားကြီးဥစဉ်တို့မျက်လုံးပြတာကဥစဉ်တို့ရောက်ရောက်ချင်းခွဲဖို့ဆိုတဲ့စီစဉ်ဆွဲထားတယ်။ဒါပေမဲ့အခုတော့9ရက်လောက်ပြန်ဆောင်တော့13ရက်နေမှာမစီခွဲမှာ။အဲ့ဒါခွဲတော့ဘုန်းကြီးလန့်လန့်မေးတယ်မောင်နေကလေးစင်ပြေလားကွဲ့။အဲ့ဒါဒီမှာယောဂီတွေထိုင်တဲ့ပုံလေဥစဉ်ကဒါရိုက်လိုက်တယ်လွှင့်ပြင်တော့အေးပုံပုံတွေ့ရတယ်ကွဲ့။ယောဂီတွေရောဘလို့ဟာချင်းနေကောင်းတော့ဗျာ။တရားထားထိုင်နိုင်ပါလေဗျာ။မမပြောရတော့နင်းနင်းမှဒါလျှော့လို့တော့မရဘူးနော်။ဟောဘုံဘုံကြီးကတော့မေတ္တာနဲ့ကြီးမာတယ်လှန့်လှန့်ကွဲတဲ့ဘုံဘုံလည်းမေတ္တာပို့တာပေးနေပါလေကွဲတဲ့အလုံးတရားဓမ္မတွေဒါရတဲ့ချိန်ကြီးဒီလိုပဲပွားများရတာပေါ့တဲ့ဒီလိုပဲအလုံးလို့ရတာပေါ့ကွဲတဲ့အခုဆိုရင်ဘုံဘုံဟဲ့ဒါအလုတ်ကအများကြီးဓမ္မသိညာတွေပြီးခြင်းမိမယ်ကာယိကဒုက္ခခန္ဓာနှိမ့်ဆက်လာတော့လေအနာယူရတာပေါ့ကွဲတဲ့ဒါကြောင့်တို့ကောင်းလို့နော်ဟဲ့ဒါမိမိခန္ဓာကနှိမ့်ဆက်လာမယ်ခန္ဓာကနေဆက်လိုက်ကိုလှုပ်ချင်တဲ့လောက်ကလှုပ်လို့မရတော့ဘူးเนาะအဲတော့ကျမ်းမာရေးကောင်းတော့တွားနိုင်တော့လာနိုင်တော့လှုပ်ရှားနိုင်တော့မှာဟဲ့အဲ့ဒါသူတော်ကောင်းတို့ရားဓမ္မတိတဲ့အတိုင်းကျင့်နံကိုကြိုးစားဖို့မလိုဘူးလားဟဲ့အဲ့ဒါလိုပါတယ်ဗျာဒါကြောင့်မလို့သူတော်ကောင်းတို့မေ့လဲမနေနိုင်ဘူးเนาะအဲ့တော့ဒီကဒီမှာသာသမိနဲ့ပစ္စည်းဥစ္စာ၅ပါးအာယုံကာမုံတရားတွေကိုခင်မင်ဆွဲလန်းပြီးတော့တည်တဲ့ပုဂ္ဂိုလ်ဟာကြောက်တည်တရားတယ်ဘာတည်တရားလားပြန်မေးဦးမယ်သာသမိနဲ့ပစ္စည်းဥစ္စာ၅ပါးအာယုံကာမုံတရားတွေကိုခင်မင်ဆွဲလန်းပြီးတော့တည်တဲ့ပုဂ္ဂိုလ်ဟာသာသမိတရားအဲ့လောက်လေးပဲဖြစ်အများကြီးမဖြစ်မောမှာဆိုလို့ဟဲ့နောက်တစ်ခါနံပါတ်၁ကမိမိရဲ့ခန္ဓာကိုခင်မင်ဆွဲလန်းပြီးတော့တည်တဲ့ပုဂ္ဂိုလ်ဟာသာသမိတရားပြောပြောပါလေသာသမိတရားဟဲ့နောက်တစ်ခါတို့တော့နံပါတ်၃အာကုသို့တိတ်များတဲ့ပုဂ္ဂိုလ်ကလည်းပြောအောင်ပါလေဟဲ့ဒါကြောင့်အာကုသို့တွေတိတ်များတဲ့ပုဂ္ဂိုလ်ပေါ့ဗျာအာကုသရာဗလာနတ္တိဒါနသီလသမထဆိုတာသူရတ္တနာမှာမရှိဟဲ့ဒါသူရတ္တနာမှာအာကုသို့တရားတွေနှိမ့်ဆက်ပြီးသည်နှိမ့်ဆက်တာပေါ့ဗျာနော်ဟဲ့ဒါကြောင့်မလို့တို့တော့အာကုသို့တရားတွေတိတ်ပြီးတော့များတဲ့ပုဂ္ဂိုလ်အာကုသလသာဝေဇံအာဟုဒလသာဝေသာဒုက္ခဝိပါကလက္ခဏာအာဟုဒုတရားမှတ်ပြီဆိုရင်လုံနေတုံးမှလည်းဆင်းရဲတယ်အကျိုးပေးတော့လည်းဆင်းရဲယူကိုပေးတယ်ဒါတရားစင်မှာကျတော့ဥစဉ်တော့အာဟုဒုကံရဲ့တဆင်ချင်းတဆင်ချင်းအကျိုးပေးပုံနေတိုင်းနားလိုက်မယ်နော်
Laudamiya abudu gani di dema, beh gani gara gugu yang jubi cahal. Belu gani sihir suyin no, drawnu itu sah damane tuh dama, arip buku ha tuh yang mesira, alwaji luare sura, tuh dia bayi di dema, alenden jangju tenne kama nali di teh hobi dama no. Tuh abudu dia sura lomni dama le biasi, jubi dale sihir jubi le, kudala nawenda, tuga wibaga laga na kudu dia mami suyin. Lawan itu malay cendera, acuhi rolle cendera juga biru. Tulangan uzen udah dima. Tenaga ni biru, nenai cendih kudori biru. Hei lah, nenai gue ni, tu nenai gue tinggi. Karena jauh ibadat nadi hari aduh. Di ni semua dah uzen tu. Tama light dia dah ni cendih, uzen luar kain dahara. Hei lah, biar biar ji biar gua nong kain lah siapa siapa. Hei lah, dia light dia mah dah siapa uzen tu biar jauh. Wain biru jinjau ni jadi, wala lewe uzen tu Allah uli dia cila daru kholai. Hei, rakwa dia ada adung ni bi, dega pibya makai bi soin, hawa tu daru kholai lepa, Allah uli cila lepa. Hei, rangai de yogi jero lewe, ha doa bi, wajib dua jinie jama. No, tau siapa, nanai gua ni, tu nai gua, dama lain malay, kejauhna dalil dia, pibya lili tembe on, dengai thara, no. Mereka tu orang dia alulul dekima alun cinyu naung bobi, no? Tapi dia orang tu orang kudu dia ni sebaga lawan ni rumah le, china le, cubi le, china juga biri, tempat dengan balik rumah. Agu tu dia ni kalau lawan ni rumah le, seni le, cubi le, seni juga biri. Tapi orang sanu tu ni memang dah kuat. Agu tu tu mereka le, buku kali, dia, cakap dia, dia le, biar baik le. Pion de nela iloka. Hei, nabi lor nabi lima lor. Berisa temu bagu nama le de bagu. Piao baile. Berisa temu bagu nama le. Tapi berisa temu bagu nama le de bagu vale. Caw de dia le. Tuar otan dia ne dia la. Berisa temu bagu nama le bu. Caw jom mati usan. Otan dia usi ke sabe. Ayah ayah mat otan dia apa ni dia. Walisun tekne zo otan dia apa ni. Dalisun otan dia apa ni. Tandanya kan tu, nisa cahaya kami tu orang tu, no, elah tandanya usi kesah. Perisah, temu bagu nama lere bagu. Hei, dah jom lu tu orang tu, no, di limau tu bagu dia tu orang ni, dia ni kama. Hei, elah piung di mana, meh di mana. Hei, elah meh dah sanu tu ni ye, nama dega. Tadi mini besi usang abya ayu, kamu dia tu, kimi sulam biru dia bagu. Hei, elah dia kama, elah bagu tu orang ni. Hei lah, lawan yang diara, panen diara. Lawan diara. Yang mana abg kira, no? Lawan yang di. Nusuwa luha. Lawan yang di. Pida bi, madui yauda di. Tiada kama lawan kan nisa cabi tiadau, ya no? Hei lah, di dah di tu di suri miu di dah di wan di mida tu. Hei, dari itu sunlo kaya mah, thagaya mah, biak kaya mah. Hei, dari itu kuekua mah tu ciao ni dah. Hei, dah ciao ni dah tu orang tu tu. Tadi mana besi orang abya ayong kamu dia tu, kemen suelan biru, dia buku. Dia hari buku mewa tu orang tu, dia lo ni kama, ciao dia dia dah tu, loba ni dia dah. Loba loba kan, loba ucup dekka. Loba kan, loba ye ni me. Lawan yang di mana buku dia, hubaga udah nampi dan nama jiri, tahu bila boh ni dia. Nah, di baga cawan ini tahu bila tuh ni dia. Saya memeh, tahu ya memeh, wia memeh, niya memeh, tanya memeh. Hei, di mana bila nama jiri, mihari kaya, hari buku dia tu orang ni cok-cok lalang piara no. Hei, di baga ciro le di mida tu thagai ama. Tanya memeh niya kalle, huma bila nama jiri. Hei, di dah di mida suri mui di dah diwai. Dari itu ayah ramai sudah dia mesti dibeli kemia, dibuku terdua kemia, cila itu. Ngarau tu ayah ramai. Dari obi bi tu ayah ramai, demi dia obi bi tu ayah ramai. Hari mida zul, tapi lo ngarau tu ayah ramai. Disusun, oh ini new orang ni, mana tu aja. Hei lah cok-cok lalun ni, sesuatu kudong lo. Hei lah cila itu orang liri opori otwal lo, biar dong ini biru no. Tersesat ni dong, ane mian cai. Hari show mialong ni mian biulu. Hari show jono ini lepas bila wine biru teng teng lom miao. Biar hari tu tunglu cangca biru. Dari ya mian mian itu orang ni siung siungan ni mati ni tu
Tiada mati kudo sih, mianya alon dulu orang mian dua ni ada be, no. Hei, ada dari dua ni ada be. Kehiji dulu orang ada. Loba ni dia buku, no. Cau di dia ada. Hei, ada sanu tu ni nawan ni. Nawan ni kalau dulu orang ni, dua orang cila dia mimi ye kenau kemen suelan biru dia buku. Tujuh orang dulu orang doa dan ni dia ada. Panen dia. Biar-biar mana dia lah? Kena awal le, kimi suelana. Kena awal le, todan nanti gaya bi madui yaudati. Hei, rajin le dia kaya. Niga dong ala, di kena iya, ni sekarang dia kena ji. Doga dah dia ye bilan dah dogi, yada dogu nyada mba. Amir ni sekarang dia dah dogu di laga. Nale jine kai de kai de au ne ya de yan ne bu de sing ne kin ne maung ne jing ne au ne bu ne kai ne kai ne khana gu de ga pya la de dhamma de go o nga de ya pya ni da ba la khana yi ya nei sa jet de ne pya ni da ba la he da da wo le be tu lo au nu su no na long twin mu ga ma shi hu nga twa nai ne nga sa nai ne nga la nai ne nga lou sha nai ne he da nga twa nai da be da ne be tu bwa tu ku tu pi ni da no he da sha pwe lou sha yong kan mi do Mui kereka cilek don niya dan tidak ada cinga sah biro tu tidak bahdi le soye. Hei raja cilek don sembibu ada midadu dengan sembibu ya dua. Siapa ilu siapa yang kaya ni? Tanah itu masing dibuat gua bidora no. Hei raja ni dia sejilek dia kaya tu ya ni sejilek bermu ma sajinya ecinya. Ngabia ayam kamu dia ni dalam lini esa kamalong ni bidora. Hei, dah yang cedro yang sembah siaro biar juga mirom me isalu yaujaran nama dipinya daravan nwa tabuda sebagai di semua kita no. Hei, dah ida yang sade yang kamu dia di miweda ngado. Terang ni, ada dalisan tada lau sida deh biar sebagai dia lau tiup biar kita no. Hei, mirom me isalu yaujaran nama dipinya daravan nwa tabuda dah dipinya. Ajaran itu kongsi hodih modih mandi mandi joshi mesti. Wibawa banyak sisi ni ni. Yang banyak mana sih sun dulu kanui. Aibu kau dah kalau show na bobi, no. Hei, ratu dia apa sama, aime, piome. Piome apa macam lau ni? Bukan tu bido ada. Jangan bukan tu. Wibawa nabi dah waktu mana luli muse lah orang asyik. Wibawa nabi dah waktu mana, no. Hei, ratu wibawa nabi dah waktu mana luli muse mana berde. Gaya dah ni tu dah lu, payah lah. Hei, dah tu ada dua dah ni cini kau ni dah. Ini komen seni mah pare, no? Hei, dah tu ada dua dah ni cini kau ni dah. Ada ngaji dah ni tu kan? Tu jila ni ada dua dah ni pih ni dah. Tu dua dah ni sah ni dah. Hei, dah mesti kita tu lu ngaji dah ni. Biarlah. Hei, lu biarlah kerja di bawah usul yogi dia. Hei, oh lu ngaji dah ni tu mah bau. Mah hidup beri, no? Ni punya lu ngaji dah biarlah dia tua mah bau dia tua nanti miri aman. Nak kulit berdoa biar kubu biar biar he, lunge ya demi ibu, doa mana? Nama bau melolin ya, no? Umaji, wimana bida utama biar hobe bida, no? Hela doa ni cini kune buka, hela lunge ya dah, biar baik le. Hela loba ni cini kune siam ni pun ni lunge siam ni, hela jodoh, tuh jodoh, jila jodoh, hela lupa dah ni biar, biar baik le. Mati kena ada benda pun, mati ni benda wajar mana dia. Nada mohon yang cingkung ni dah. Hei, ada mohon yang cingkung ni tu, mati ni dia dekem mana lutele sen, dia. No, hei, ada lutele sen. Ho di bawah jero. Cangju kongsi hodi modi mandi mandi joshi mesi. Wibawa banyak sisi ni ni, ni ambil ni ambil bijo ini. Ada beramata luda, paluda le. Hei, alam jual ada luban yang mula le. Hei, dah limau ni madu orang orang beri, beri mereka ludaan mah bawa dia pelayan. Mau, mau ni masuk rumah memang pilih biar nama, biar beri bawa ludaan mah. Beri mereka ludaan, biar baik le. Tapi tu orang acang, acu, akang, su, hodi, modi, mandi, memandi, acu, si, mesi, wiban, panca, season nine ni, ni mienya. Tapi orang sini ya bukan wara di bawah wara sila mi wibesa wara. Dia wibam apa macam apa? Mimi ya ni ya time malay deh.
Oh, ngah di ni ada lawan ni macam ini kau ni dah lah. Ngah di ni ada doa di ni macam ini kau ni dah lah. Ngah ada di ni macam moha di ni macam ini kau doa dah lah. Hei, orang ngah di ni dini dah mali. Hei, orang kau tu kudo sedih di ni macam ini kau doa dah lah sudah mimi kurai. Wibah ma pancawa sisi pa. Tanya tu orang tu soga biogai ni. Hei, orang demi ka umat dah gaya tu ya kudo jauh. Ha, nabi yang ada dah gak dah gak degilan. Beranaga mimi kuku tungtah mana? Hei, ada tungtah leda mimi ye nisin yesa dah itu orang ubianji. Hei, ada ubianji leda kama kuga jila do dikana kuyi nisel lo nisel malam mati. Karena ada wadi yari kule blogi lo jemah mati. Hei, ada yang nanda mari yang haru nisel ni rawala. Yuda magale nisel lai, nanda magale nisel lai nisel kania ramya tiarhela nirai la. Tumya la kurai la. Hati cina la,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  doka menaga desa, kenaika badesa, doka desa ibilan do, kenya kenya do doa punya damba, amian nisa dadan doa di laga, hera kenaga nisa muri biya biro nini lagu, dalewe doa mati, hera tu di laban doa melama sama doa meluma sama. Hei, ada yang macam macam dah nebet tu tidak be. Mana mulai ia ramai nadi. Hei, dia ni tua lalai lalai shalai yang lalai kena belai balai. Hei, dia ni beli drone uzen uji lalai bobi. Dia kata uzen tu, dia kena kaji dek umali beli habung uji lalai pulai. Hei, dia ni dekat biar beli cina no naik ulai. Ha, mana mulai ia dah dekat biar jual beli jualai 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 jualai. Hei, dah biar ubudalai ubudalai kau mari jumpa dari dia no. Hei, dah jumpa dia kau mari pulai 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 pulai. Saya rasa umat bila no, hei, rasa jubo fue, apa fue ni le? Hei, rasa jude, bude. Hei, rasa juda kalau rasa kudo ya rasa ubi apa? Hei, rasa puso rasa ubi no. Hei, rasa kuno teman teman rasa kuno. Tiada kuno di bawah mana kaum mana dah makan mau no. Tapi makan ni secara dengan tu mesti. Karena itu wajar dia tiada suri ubi pada nadi ada bangsu mendoa. Hei, ni ini dah doa bangla dia sekarang mau dia di atau mau doa je mau, palu soi ta. Hei, dah soi mau ta je, lu deh ini dah doa je mau. Hei, ni dia ini dah doa dia sekarang umur lagi mau mau, aduh ini dah tu jauh lu, aduh kahwin, jauh doa yang dekah. Eh, dah tu ini dah doa mula tu dia sekarang umur dia atau mula suruh le, eh, malu biar mau. Kalau engkau seni si deh dekah ini dia, tu mewah mewah biar deh, kuye kuma ni lain, cilain. Hei, ada ini elok elok ni, eh, jiwa. Cuma lo ini dah tuan ni, aku dia ada atau si jine. Hei, ada dia ni baru lolo cina, aku ini dah like heba lah. Oh, mulai bang, mana pengin dia beli ramai. Dia sudah kah kumasi ramai. Dia beli dah kumasi, dia sudah dah kumasi duit. Ma, kumasi ramai. Mana beli ni ramai. Mau gue dia ini dah tuan ni sudah kah pengin dia kumah hobi dia. Cuma lo yang orang ti dah lo, kanaga nara suri nara lu beti dah. Kujur alu muda, u nara li bola ye. Ho dan nisab yang ni. Ma pemuniya ho le nisab dan nisab ni ho ni dah kata, ti ni dah kata mari. Nisab yang milo sumpi dah kata binyare. Tamari ni binyari agau ni lo, u memah biokang. Tu kanara ma dia le si dah ni. Dia sura yeda ma si dah, mo kanama ma si dah. Hei dah milo pengi di biokang, di kanaja u me ho ma beli. Tak kan ayat dua le dua le tu jauh nawan ya ni dah, ubi ya, mau kuye. Hei, dah kan naga kuat dia sekarang konya sejala licin ni dua le kajar lo. Kuma asing ni ngah atulu yara, bau memah biokang, malala, lala no. Mau bau mau kuye dia ini dah lupa no. Dia bau ni bau mian atul bau. Hei, dah ku di mana dia ini dah, ma pura gaya jauh malam ma ngaya dengan dia buat dia, bau memah biokang ni kuye. Tiada sura kanada masih dah, wujud syara muda. Tiada bodoh kumasya, tiada syara kumadui. Mereka tuan lu dong yang. Dan nanti ya mungkin kita belum sedar. Hei ramai cina wadari sabiyo. Karena jori dia kai balik. Kai dia kah jadi esma fitu pula. Esma ya nganyang kai lu nalu. Nara bola ini nisab yang misalnya damanu pada nado majabu. Nisab yang milo sumpah cah tu madiu. Kaidah cina orang nisah kan ni ada kan awal tu mesti tu.
နှိမ့်ဆက်တိုင်းနှိမ့်ဆက်တိုင်းသိနေတာကတမာရီနှိမ့်ဆက်ပြန်ပြီးလို့ဆုံးဖြတ်တာကပညာအဲ့ဒါတမာရီနဲ့ပညာဥနေတော်တစ္ဆာ26ကျပရိသံပိဏမပါဠိတော်ဒုက္ခတစ္ဆာနဲ့၄ရက်တည်းကပိလက်နထာတဲ့မှတ်တာအဲ့ဒါဓမ္မနုပတ္တနာရှုပွားနေပါရှုပွားနေတယ်ဘယ်ချော်လေးများကျင်လိုက်ဘယ်လိုမှတ်မှာနှိမ့်ဆက်ပြန်ပြီခေါင်းလေးများကြိုက်လိုက်ရင်ဘိုက်ကလေးများအောင်လိုက်ရင်နှိမ့်ဆက်ခဏရတဲ့ခဏကြီးကဘာတစ္ဆာနှိမ့်ဆက်ပြန်ပြီလို့သိနေတာကဟာမဂ္ဂတစ္ဆာမှာတဲ့ဘောငါးကောင်းသူကောင်းတွေထားတဲ့တက္ကရာတိတွေလာပါအောင်မလားခိုင်နေမြဲတဲ့ဆိုတဲ့သတ္တရာတိတွေလာပါအောင်မလားသိရင်ပြတ်တာပဲဆိုတဲ့အုတ်စီရာတိတွေလာပါအောင်မလားကိုယ်တိုင်မြင်ပွင့်တော့တန်တရားမကင်းဘူးလားကင်းတော့သမှုရိယသစ္စာမသိဘူးလားသမှုရိယတွေချုပ်ရသိရညင်ရကသစ္စာဘယ်နဲ့ချက်အဲ့လိုနိစ္စနေကြကြသူသိမှထားတဲ့ခါကျတော့နာနာပြန်ပြီးချင်းချင်းမြန်ပြီးကြိုက်ကြပြန်ရှင်မရလို့တော့မောင်ကတအားကြိုက်လွန်းလို့ပါမင်းကနင်းပြီးသမ်းပါဘူးသနင်းခိုင်းတာဟဲ့ကျတော့တက္ကမကြီးကပြောတယ်အိုတော်တယ်မနေရပါဘူးလေရှင့်ခန္ဓာထဲမှာတရားတွေရှိတယ်ကျမငရေကြီးလိမ့်မယ်ဘယ်ထဲမှာတရားတွေရှိအဲ့လိုလည်းတော့မရောနေအောင်နော်ဟောကြည့်တော့နော်အဲ့ဒါရှင့်ခန္ဓာထဲမှာတရားတွေရှိတယ်တဲ့ကျမငရေကြီးမှဆိုလို့မနေရဘူးတကယ်ပြီးရောဗျာဟုတ်ပြီနော်ဟဲ့ဒါကြောင့်ကိုယ့်ရဲ့တဏ္ဍမှာပြတဲ့သဘောတရားကိုသိမထားဘူးဒါတကယ်သူတော်တော်အိယာဖြက်ကရောက်ပြီဆိုရင်ဒီသိမထားရင်ဒါတွေကကိုယ့်ပြန်နှိမ့်ဆက်မှာနော်နေစမှာနေကတုန်းကလည်းသွားလိုက်လာလိုက်စားလိုက်တောက်လိုက်ပြောလိုက်ပါလိုက်နဲ့ဒီလိုနဲ့ပဲပြီးသွားတာတရားစကန်းဝင်မအောင်ဆိုတရားစကန်းဆိုဝူရရှာတရားဤသာသွားပါအောင်ဆိုလည်းမရောက်ဖြစ်ဘူးအဲနောက်တခါအွန်လိုင်းကနေဓမ္မအစင်တွေတရားနာပြီးတော့တကယ်နီးစနစ်ကြကြအလုပ်လုပ်ဆိုတော့လည်းမလုပ်ခဲ့ဘူးအဲ့ဒါမလုပ်ခဲ့တော့သူတော်တော်နောက်ပိုင်းအေးရဖြတ်ကရောက်ပြီလေရောက်ပြီရောဂါဝေဒနာတွေကနှိမ့်ဆက်လာပြီဝေဒနာဟဲ့ရတာလည်းမကင်နိုင်ဘူးတမီလည်းမကင်နိုင်ဘူးဟဲ့ရသူတော်ကောင်းတွေရေဘေးမိဘေးဟဲ့ရဒီဘေးတွေကျုံလာတယ်ဆိုရင်စေရတည်းကင်နိုင်သေးတယ်ခန္ဓာကိုယ်ကြီးမှာစရာဆိုတဲ့ဥချင်းတရားကနှိမ့်ဆက်လာပြီပြာတိဆိုတဲ့နာချင်းတရားတွေကနှိမ့်ဆက်လာပြီသင်နိုင်လောက်တဲ့ယောဂဝေဒနာတွေကနှိမ့်ဆက်လာပြီသူတော်ကောင်းတွေဟဲ့ရသူတော်ကောင်းဥစဉ်တို့တကယ်နှိမ့်ဆက်လာပြီဆိုရင်တော့ကိုယ်တဏ္ဏပေါ်တဲ့ဓမ္မကိုကိုကကောင်းကောင်းကသိမထားဘူး။ဒါကနှိမ့်ဆက်တာပါလား။ဒီသဘောတရားတွေကငါ့ကိုနှိမ့်ဆက်နေတာပါလား။နေခဲ့တုန်းကလည်းပဲသူတို့ကောင်းတွေနေဆင်ခြင်မှုတွေမလုပ်ခဲ့ဘူး။ဟဲ့အဲ့ဒါနေဆင်ခြင်မဆင်ခြင်တော့သေပြင်မှုတွေကလည်းအလုပ်တွေကမပါခဲ့ဘူး။ဒါကြောင့်နေရဆင်ခြင်သေပြင်မှာအဲ့ဒါသူတို့ကအနေကျက်ရင်တော့အဲ့တော့အနေချောင်းရင်တော့အတေကတော့ကြက်လိမ့်မယ်သူတို့အောင်တော့နော်အဲ့မှာကြုံကြက်လာတဲ့ခါကျတော့နာနာပြန်ပြီကျင်းကျင်းပြန်ပြီအောင့်အောင့်ပြန်ပြီကြိုက်ကြိုက်ပြန်ပြီကိုယ်တိုင်အဲ့ရတယ်မှာလဲနေရတာမျက်လုံးနဲ့မြင်အောင်ကြည့်အောင်သူတို့အောင်တော့နော်ဟဲ့ဒါသူတို့အောင်တော့ကြည့်ခုမှအဲ့ရတယ်မှာကိုတယောက်တည်းလဲနေရမှာသူများမဟုတ်ဘူးနော်ဟဲ့ဒါကိုတယောက်တည်းလဲနေရမှာအဲ့ဒါပြန်ကြည့်သူတို့အောင်တော့အဲ့ဒါသိမထင်ရှားမှာသူတို့ထင်ရှားအောင်ပြအောင်မှာအဲ့ရတယ်မှာပက်လက်လေးလဲလုံးတော့ဝူဝီထင်းနေမှာဟဲ့အဲ့ဒါအဲ့ရောင်ပက်လက်ကလေးလဲနေမှာလာပြီလာပြီလာပြီနော်ဟဲ့အဲ့ဒါအဲ့ရောင်မလာလမ်းမလားပက်လက်ကလေးလဲလဲပက်လက်ကလေးဖြစ်နေအဲ့တော့ယောဂဝိညာဉ်တွေကနှိမ့်ဆက်ဘယ်သူမှမကယ်နိုင်ဘူးနော်အဲ့ဒါမိမိကျင့်တဲ့တရားကမိမိပြန်ဆောင်ရှောင်းမှာအဲ့ဒီအချိန်ကျုံးမှမရတော့ဘူးတို့ရောနော်ဒါကြောင့်အတိမူးခင်မှာဘာဝူရမလဲအနာမူးခင်မှာညံဝူရမလားအနာမှုခင်မှာပါရလေယောဂဝိဒနာတွေကပြည်စည်နှိမ့်ဆက်လာတဲ့ခါကျော်မှာဟဲ့ဒါတော့ဥစဉ်တို့ဆရာဝန်တွေကတော့ဆက်ဆက်စည်းတွေနဲ့ဟဲ့ဒါသူစည်းတွေနဲ့တော့တောက်လျှောက်ကတော့ဒါယောခန္ဓာကိုယ်ကြီးသွားတောင်းတော့တောင်းမှန်ပေးထားတာဟုတ်ဗျာနော်စေဝါပြရနဲ့တောင်းမှန်တယ်ဒါပေမဲ့တည်နိုင်လောက်တဲ့ယောဂဝိဒနာတွေကဖြစ်လာတယ်ဟဲ့ဒါနှိမ့်ဆက်လာမှမျက်လုံးလေးကကလဲကလဲကြီးဒါတွေကအချိန်တန်လို့ထမင်းလာမဝင်ဟမ်ငါလမ်းပေါ်ဒီဟဲ့ဒါကုဘိနာမှာသားရီသမီးတွေမြည်ရကိုနမကငါပြောချင်တာပြောချင်တာဟဲ့ဒါကျတော့ရှိုးရောလေပြစ်တော့ပြစ်တော့ပြောတဲ့ခါကျတော့ကျန်တဲ့သားသမီးတွေကိုနမကတ်ဘူးဟဲ့ဒါပြောတယ်ပြောတယ်ကိုကပြစ်တော့ပြောနေတာဒေါသအကြီးမှတော့သွားပြီလေဟဲ့ကိုကဒေါသတွေကြီးယောဂဝိနာတွေကနှိမ့်ဆက်နာတာကတမျိုးကိုနာကဘယ်သူမှမလာတာတမျိုးအဲ့ဒါသွားပြီသူတော်တော့တယောက်တည်းအထီးကျန်ဆိုပြင်ဖျက်တန်းရပြီနော်အဲ့ဒီအချိန်မှာတရားမှတပါအချားမရှိဘူး
တရားမှတပါးကံမဲ့သူမရှိဘူးနော်အမေရဲ့ယောဂဝေဒနာနှိစက်မှုအမေကိုယ်တိုင်ပဲကြော်လွမ်းအောင်ကြိုးစားရမှာဟဲ့ဒါဖိရဲ့ယောဂဝေဒနာနှိစက်မှုအပြီကိုယ်တိုင်ပဲကြော်လွမ်းအောင်ကြိုးစားရမှာကြော်လွားဖို့ဆိုတာဖိမိရဲ့တရားအမှတ်တိုင်ပဲလွယ်မလဲဗျာဟဲ့ဒါဒီသာသမီတွေရဲ့ယောဂဝေဒနာနှိစက်မှုကိုသာသမီတွေပဲကြော်လွမ်းအောင်ကြိုးစားရမှာ အမေနေစကံရဲ့ယောဂဝေဒနာတွေကိုသာတို့အစာခံယူပေးလိုက်ခြင်းပါရဲ့အဖေနေစကံရဲ့ယောဂဝေဒနာတွေကိုတမီးတို့အစာခံယူပေးလို့ရရင်သိကောင်းပါပဲမရဘူးသူတို့ကောင်းလို့နော်ဟဲ့ဒါဘယ်လိုပြောပြပြောညာတော့လဲမရဘူးသူတို့ကောင်းလို့နော်ဟဲ့ဒါနေစက်မှုတွေကကိုယ်တိုင်ကိုယ်ခန္ဓာနေစက်မှုတွေမှာအဲကြောင့်မှနာနာပြန်ပြီး ကျင်ကျင်မြန်မြန်ကြိုက်ကြိုက်မြန်မြန်အောင့်အောင့်မြန်မြန်နေကြတော့ကလည်းဒေါသပုံထားခဲ့တာနေကြတော့ကလည်းသူကဒေါသတက်ခံလိုက်အမြန်အားကြီးတာနောက်ဆုံးသူတို့ကောင်းတို့ပက်လက်ဖြစ်နေတဲ့ခါကျတော့လည်းအဲ့ဒီမှာဒေါသဒေါသဥပါဒံဒေါသအုတ်ချုပ်တဲ့ကံလာပြီသူတို့ကောင်းတို့နော်အဲ့ဒါဒီဒေါသကနှိစက်ချမှာနော်သူတို့ကောင်းတို့အဲ့ဒါဒေါသမီးရဲ့လောင်းနေမှာပဲဒုက္ခသာဒုက္ခသစ္စာကြီး ဒုက္ခနာဒုက္ခသစ္စာယတန္တပတောကိလေသာမိဒုက္ခမိတို့ဤငြင်းကြီးတောက်ပြောင်းအမြဲလောင်ခံနေရတဲ့နဲ့သဘောတည်း၎င်းအဲ့ဒါမိပေါ့မဲ့ဒေါသဆိုတာသူတို့ကောင်းနေငြင်းချမ်းတဲ့တရားဖြစ်မလားပူလောင်တဲ့တရားလားဟဲ့ဒါဒေါသလေးကသူတို့ကောင်းတို့ဥစ္စနေရတဏ္ဍာမှာပေါ်လာပြီဆိုရင်ငြင်းချမ်းမလားပူလောင်မလားဒေါသဆိုတာအေးတရားလားအပူတရားလားအဲ့ဒါပူလောင်မှုတွေဖြစ်ပြီ အဲ့တော့ကြီးလိုက်တော့ကုပ္ပဝင်းချင်ပါလေရင်တော့ကလည်းကိုကလည်းပဲငါလုံးမငါကိုင်မအခုနောက်ဆိုရင်ငါကိုင်မဟုတ်ချမလေးကိုတိုင်းလောက်အောင်မအောင်ချင်တတ်တာအဲ့ဒါဘယ်သားသမီးမှသူတို့စိတ်မချရဘူးကိုတိုင်းကိုစားစရာကိုတိုင်းကိုလိုအောင်မလာပြီနော်ကိုတိုင်းကမလုံနိုင်တော့ဘူးကိုလိုင်းမလုံနိုင်တော့သူတို့လှုပ်တာကိုဘဝင်မကြတာဒေါသကဖြစ်လာပြီလာပြီနော်အဲ့ဒါသူတို့ကိုကြည့်ပြီးတော့ဟမ်အဲ့ဒါသူတို့
မမမမလာလာလာအဲ့ဒါပြောတဲ့ခါကျခုလုံးပြဖိုးကလဲကြည့်တဲ့ခါကျတော့ကဲဒေါသကဖြစ်နေအဲ့ဒါဝန်းနေကဒေါသနှိစက်တာကတမျိုးနောက်ခဏကနေကြိုက်လာလိုက်ကျင်လာလိုက်အောင်းလာလိုက်ဟာကြိုက်လာလိုက်ခဲလာလိုက်အဲ့ဒါနှိစက်တော့ဒါနှိစက်ခံတဲ့ခန္ဓာပဲလို့တရားအလုတ်ကလည်းသူမလုတ်ခဲ့ဘူးဒါဒေါသတရားတွေပေါ်လာပြီဆိုပူလောင်တတ်တဲ့သဘောတရားတွေပါလားမီးလာပါလားဒါလည်းသူသိမနေ ကဲကြီးအဲ့ဒါသူတိရတခါတခါမှာကျမကြီးကောင်းတော့ကြောက်လိုက်တယ်အမေကျမလို့အမြဒေါသမြန်ဖြစ်တိန်လုံးကိုညိမ့်မလားဘင်းသားလူတွေလည်းဝိုင်းမြောက်ဘူးမှန်လိုက်တာကျမမြန်ဒေါသဖြစ်လို့တော့တိန်လုံးကိုညိမ့်သွားတာပဲအဲ့ဒါဒေါသတွေဖြစ်တော့အမှန်တော့တိန်လုံးကိုညိမ့်တာမို့အမေကြီးဒေါသဖြစ်ပြီးငရဲသွားမှာကိုအလုံးကထောက်ခံချက်ပေးတာပါ စင်သာတော့เนาะစင်သာအဲ့ဒါဖီးဒေါသပြပြငရဲတော်မို့တားရသမီးတွေအဲ့ဒါအဲ့ဒါတော့ထောက်ခံချက်ပေးတာဗျာတရားဝင်စင်းကဒီရင်ကျက်လေးမှာတင်တဲ့ကလေးတင်တဲ့ဟောပြီဆိုပြောရတာတားရသမီးတို့လို့အိမ်မှာအမေကြီးမြတ်ဒေါသပြအဖေကြီးမြတ်ဒေါသပြပြုံးတာကြည်နေလိုက်အဲ့ဒါပြုံးတာကြည်နေလိုက်ဆိုတဲ့ခါကျတော့အဲ့ဒါမိဆရာတော်ဘုရားကြီးခေါ်တဲ့တရားတွေမှာပါတယ်ခက်တယ်တဲ့နင်တို့ကြောင့်ငါဒေါသဖြစ
ကျွန်တော်အဓိကမြတ်သစ္စာတင်ပြန်ပြောမယ်တဲ့အမေတို့ဖေတို့ရဲ့တားတို့တမီးတို့ကြောင့်ခတ်တာမဟုတ်ပါဘူးတဲ့အမေတို့ဖေတို့ရှင်တွေကဒေါသကိုမထိန်နိုင်လို့ဒုက္ခရောက်နေတာပါဟန်တော့ကြပြီဒီနေ့တရားခက်ကြည့်နော်အဲ့ဒါသာသမီတွေကမြတ်သစ္စာတင်အဲ့လိုပြောမှာနော်ကိုကြည့်သူတော်အောင်နော်အဲ့ဒါကြည့်လိုက်တော့ဒေါသလေးပေါ်လာရင်ဘယ်လိုရှုရမှာမကွက်တင်မထားဘူးခန္ဓာကနှိစ္စချက်ပေါ်လာရင်
चिनाली बोला है निश्चय बिया में अंगनाली बोला है निश्चय बिया अराले तू दे मताओ लोवाली में बोला भी सुन ओ लांग बिया में मिलांग कहना यार कहना ये दुखा देसा लांग बिया मिलो दिन रागा मगा देसा दिन ने चे शुगा को दे मताओ है राजीले डटे यार नीला
ဒါရီကလည်းလုံမထားဘူးဒါကြောင့်ပြောတာပါတတ်တူတိတူပါတန်တေရောသူတော်ကောင်းတွေတန်စီကဲအဲ့ဒါလည်းလုံမထားဘူးကဲလုံမလားသူတော်ကောင်းတို့ဥစဉ်တို့ကိုလက်ရှိအနေထားဗုဒ္ဓဘာသာဆိုတဲ့အနေထားလေးလောက်နဲ့မကြည့်လိုက်နဲ့ကဘာကြီးဖြန့်ကြည့်လိုက်နော်ကဘာကြီးဖြန့်ကြည့်လိုက်သူတော်ကောင်းတို့နော်အဲ့ဒါဒီထေရဝါဒဗုဒ္ဓဘာသာမှာပဲယွနိမန်နေဥပဒနာယွနိတင်တရားကရှိတာဒါရီကခရစ်ယာန်မှာမရှိဘ
Dia yang terang ni, ku tiga ini ada cima, lalu lai ba. Cuci dia, betul orang itu no sebenarnya ni benda biru. Alam tu terang ni di ma, penyiar sini, penyiar ini di ma dia nak ni dia, no. Cuma dia apa yang dia ni selawi, terus dia terlawi. Belum amnya lo, saya ke biru, cuma lunai siapa, no. Tu seni yang belum disayap dia, belum lupa dia mele. Nau seni dia tengah ni, dia lepik dua ramai, no. Pik dua ramai kan? Nying dua ramai, ada maha ramai dua ramai. Eh, hari ni, lu siamu, biarlah muka pira. Dah macam tu mah moha ini mio, lu pira, no? Tapi moha kan jodoh hilal ini, no? Eh, itu lu tunggu ni juga pira, cukup pira, no? Biarlah sah pira. Tapi sesenai tak kira. Tadi awam lu uzur, paguna doa, paguna iya umah biar. Karena iya tiwa tu tuan dia pun tiada mah. Jadi lu siamu seorang dia iya. Tadi awam ulah uzur macam, kalau tiga ni lu mah, sian tang anama kan. Tolong no, ada sekali nalai dah, sekali kailai dah, ada orang yang nyiul, dari ada susu yang binaga, tadi nalai dia bukuga, dia bin doa di, mesti dia bukuga, cuma mahu bina nyira, nyimat ada darah le, ha, doa apa? Asyam baca dah, nyira, tolong anak lu nyira apa? Ada nyira, wala nalai dah, kailai dah, habis apa? Nyiro. Biar marah lah. Alah, jangan ni mata dah lalu biar mian biru luar sih. Alah, hari ni biru cuaca, bawang ni nyampe di biar dua biru. Alah, kapeh gue dua pun biar. Pun biru aja tu, alat tempat hara. Oh, ngah apa buai dong alah. Tiga ni yang biar gue pun biru. Ngah le, tiga ramen le, dua le. Tuah, tu sedih tuan tu, mana muda buang dua biar yo. Oh, ngah tiga ramen mau biar gue lapun biru ane dua le. Dan le, pun biru luar le, lalu luar memang jinak jangan biar. Meluhuno, dah udah dah inu gu, ciri rosyen mugu serob ya itu ya biar dia mampar ya, udah lah kami ada rita biar, siang gu mewah tetehi bo biar mewahnya poni, erikikan, no, eh udah lah emudan china ada tetehi, sebab dia tempat biar, udah lah itu rita kami ada sisi ni nih yang mubi ro mani nih biar, eh dah kami ada disi dia kami ada semua dah biar, kami ada Hera masyuman naya, kami lalu cakap mah dua lah nisalai meno. Cakap dah tiga ni mah dikili dah lah nisada no. Tiga ni mah lah nisada. Hari cuma udah naya kami aduhai oleh meno. Dua udah dah ini no. So ibu dia dia itu cawse ni. Cakap mah hokre dia itu tikong ni terang. Allah bi tida ni dia no. Tu adan lo dah maciu. Biar le sisi muka terang ni ane lo. Hari itu siang nara ni rana rana dia no. Jadi lo 60 ni dia ni kalau imran cira aku biar no, di 60 ni dia ni tu cuci tu imran ciu. Terus terus banyak sini ada, usen lo cile orang lo beri thale no, eh dia ni tu soalnya pioran no, di lo beri cuci dijah beri dia isi le no, na usen lo di 60 ni so ino, dari pioni dia lo, 60 so ino dia atau buat tight done hari seroy dia ni lemaro no, alam bigger abe, ada cuci tu orang no, ni semua dia pilih lo kumaga, ni sedar dece. Doa kita cie, nisa dah dice, doa kita cie. Karena kan nabi kami ngamapia lije, cemia kami ngamapia lije, kaum ni agak kami ngamapia lije. Tuh orang ni eri cima, kuya menoma bahad doa di kini rano, ada kena. Doa ada nasa nadi, doa dia kini repu kuma jumeri gubje sere, doa dia re. Nisa kan ni ada buku ma bulang je ni pun ni me oh dia kak ngaku nisa ni ramala, doa dia bola visu ngaku nisa bu bola ramala, dari akili dah miri kak ngaya dan nama laumiya biru ni ramala, adi lumai mesti siap, hera iya ramu bola jibie biru namu cemu pun dah lay dah pun dah lay dah ni, hera pun dah ni kajau yoga wina nisa lo bina kak he ni lo Saat awal ni, saya ni dalam lulu
မစားပါဘူးဘာကြောင့်သူယောဂကနှိမ့်ဆက်တာလေမစားနိုင်တော့မတော့နိုင်တော့နောက်ဆုံးသူတို့အောင်လို့နော်ဟဲ့ဒါတကကြီးအမှတ်ထားပြတယ်ခင်ဗျားတို့သိချစ်ပါတယ်ဆိုတဲ့ဒီခန္ဓာကြီးကခင်ဗျားတို့နှိမ့်ဆက်အောင်မနော်နံပါတ်၁ပုဂ္ဂိုလ်တော့သာသမိနဲ့ပစ္စည်းဥစ္စာ၅ပါးအာယုံကာမဂုဏ်ပြင်ပအာယုံတွေကဒါတွေကနှိမ့်ဆက်နေတာနံပါတ်၂ပုဂ္ဂိုလ်ကျတော့သူများကနှိမ့်ဆက်တာမို့ခန္ဓာကနှိမ့်ဆက်တာဘယ်သူကနှိမ့်ဆက်တာနှလုံးသွင်းမှန်လို့လားမှားလို့လားသားကလည်းနှိမ့်ဆက်တာမဟုတ်ဘူးဗျာတဲ့သမီးကလည်းနှိမ့်ဆက်တာမဟုတ်ဘူးဗျာတဲ့ဟဲ့ဒါခင်ဗျားတို့ဆွေမျိုးသားချင်းတွေကဘယ်သူမှနှိမ့်ဆက်တာမဟုတ်ဘူးနော်ဟဲ့ခင်ဗျားတို့အာယုံ၅ပါးတွေကနှိမ့်ဆက်တော့ခန္ဓာကနှိမ့်ဆက်နေတာဗျာတဲ့နားလိုက်တာကျင်လိုက်တာကန်လိုက်တာနားရခြင်းနဲ့ကြိုက်တဲ့ခဲတဲ့အောင့်နေရတဲ့ရင်နဲ့ပူတဲ့စကနေခင်နဲ့မောင်ခင်နဲ့ခန္ဓာကနာရတစ်ချက်ဒေါသတစ်ချက်နာရတစ်ချက်ဒေါသတစ်ချက်ဒေါသလေးကပေါ်ရင်ဘယ်မှာပေါ်မနှောမှာပေါ်ပြော့ဘယ်မှာပေါ်လားဟာကံဆိုတော့အဲ့ဒါဒေါသကံပြောပါလေဒေါသကံအဲ့ဒီမှာငါ့မှာဖြစ်ရလေခြင်းငါ့မှာဂျုံရလေငါ့မှာနားလေခြင်းဩငါဒီခန္ဓာကိုယ်ကိုချစ်ခင်လိုက်လို့အချိုးတစ်မျိုးအချင်းတစ်မျိုးအခါတစ်မျိုးဆက်တစ်မျိုးသူ့ကိုကျူးမွေးလိုက်ရတာသူ့ကိုဆောင်းလျှောက်လိုက်ရတာဒီလောက်စီသူကပြုစုယူရခဲ့တာနော်ဟဲ့အဲ့ဒါ तू အဆက်ဆိုရင်လည်းအဆက်ကျူးလိုက်ရပြန်ချိုးဆိုရင်လည်းချိုးကျူးရပြန်ရောဟာ तू အခါဆိုရင်အခါကျူးလိုက်ရပြန်ရောဒါတွေကဒီလောက်ကျူးမွေးဆောင်းလျှောက်လဲအချိန်နဲ့တော့အိုတယ်မအိုအောင်လို့ဆိုပြီးတော့ဟဲ့သူကပီရင်နေလေးတင်းအောင်ဆေးလေးပါလေးတောက်ရပြန်မှန်အဲ့ဒါကြည့်လိုက်တော့ဘလို့ပဲပြုစုယူရယူရသူကတော့သူ့တက်တည်သူပြတာနော်အဲ့ဒါကြည့်တော့ကိုကတော့သူ့ကိုချစ်လိုက်ရတာဦးဇင်းတို့ဟောတာတဲ့တရားလေးရှိတယ်ဟဲ့အဲ့ဒါဦးဇင်းတို့ဒီဘက်မှာတော့သိမဟောပြောအချစ်ဆုံးကိုမုံလိုက်ပါအဲ့ဒီတရားတရားနဲ့ဟောတာအောက်ကကလေးဟာတော့ဘုန်းကြီးအလာကြီးပါလားတော့ဟာဒီဟာအချစ်ဆုံးဒီခန္ဓာကိုယ်ကြီးကိုပြောတာပြောပါယူပြောတာလေအဲ့ဒါရုပ်တော်နုနုမုံညံရအောင်ဒီမလို့ချင်းမရချင်းညံကြီးရအောင်အထုံးမှာပြောတာနော်ခုကသူ့ချစ်နေတာလေအဲ့ဒါသူ့ကိုစွန့်လို့ရမှာဒီခန္ဓာကိုယ်ကြီးကိုလည်းမစွန့်လို့ချင်းအဲ့ဒါဒီဘက်ကနာမှုခြင်းမှုကိုင်းမှုခဲမှုတွေကလည်းပေါ်နာရာတစ်ချက်ဒေါသတစ်ချက်ဒေါသဒေါသပါဒံဒေါသအုတ်ချုပ်တဲ့ကံကမ္မဘဝပစ္စယဇာတိဆိုတာပျော့လွန်းနေငရဲစာတိပြောပါစားရည်ငရဲစာတိကမ္ဘာဘဝပစ္စယငရဲစာကမ္ဘာဘဝပစ္စယငရဲစာမဖြစ်ရင်သွားခြင်းလို့ပဲကမ္ဘာဘဝပစ္စယငရဲစာတူတူဖြစ်ရင်နည်းနည်းသွားခြင်းလို့ပဲကမ္ဘာဘဝပစ္စယငရဲစာမနည်းနည်းနဲ့ထွက်ထွက်လာတာမတော်တော်ရွာမန်းတော့တရားနဲ့မူးဝင်သွားလို့နော်ကဲကြည့်နော်အဲ့မှာဒေါသကံနှိမ့်ဆက်ချလိုက်တာဟဲ့ဒါနှိမ့်ဆက်ကြောင့်တော့မရပြကံကမ္မနမိတ်ကတိနမိတ်ကံဆိုတာဟိုမှာဒေါသကံကနေဆက်ကမ္မနဲ့အဲ့ဒီအယိတ်နမိတ်တွေပြောခဲ့တာတွေဆိုခဲ့တာတွေငောက်ခဲ့တာတွေဟောက်ခဲ့တာတွေအော်ခဲ့တာတွေဟစ်ခဲ့တာတွေပြောခဲ့တဲ့အယိတ်နမိတ်တွေတစ်ဖြက်တာပြန်မြင်မြင်တာဒေါသတွေကနော်အဲ့ဒါတစ်ဖြက်ပြန်အဲ့ဒါပြန်ပေါ်ပေါ်တဲ့ခန္ဓာနေဆက်တဲ့ချက်ဒေါသတဲ့ချက်နေဆက်တဲ့ချက်ဒေါသတဲ့ချက်အဲ့ဒါကံကကတိနမိတ်သွားရမယ့်နေရာကြီးကျိုးမြင်နေတာဝန်းနေမှာကဒေါသကံကြီးကကဲဒေါသရဲ့အရေးနမိတ်တွေကလည်းပေါ်ဖြတ်ဖြတ်ဖြတ်သွားနေတာနော်အဲဒါတော့သွားရမယ့်နေရာကျုံမှာဟိုမှာငရဲနမိတ်ကြီးတွေပြားတယ်ဟဲ့ဒီမှာမိတော်မိလျံကြီးသွားတွေ့နေတာတယောက်တည်းမြင်နေရတာနော်ခွဲကြည့်လို့မရဘူးအဲ့ဒီချိန်မှာတယောက်တည်းပေါ်နေတာဟဲ့ဒါငရဲနမိတ်ကြီးတွေဟိုမှာကျခွေးနဲ့ကြီးတွေလိုက်ပြီးတော့ဆွဲတဲ့ဟာတွေခွေးနဲ့ကြီးလိုက်ဆွဲတာနော်တယောက်ကြည့်လေဦးဇင်းတို့ဟိုမှာအာဟုတုကံနေမြားခဲ့တဲ့ခွေးနဲ့ကြီးတွေလိုက်ဆွဲတဲ့အခါကျတော့ဟိုမှာဦးဇင်းတို့ရှင်သောနာတို့ဖခင်ကြီးမြန်တာရင်တာရင်ဘေးနောက်မှာခွေးနဲ့ကြီးတွေလိုက်လာပြီတာရင်ဘေးကြောက်ရွံ့တွန်လန့်မှုတွေဖြစ်နေပြီအဲ့ဒါသူသားကိုသူတော်စီကနှုတ်ကထွက်နိုင်လို့နော်အဲ့ဒီချိန်မှာသူသားဖြစ်သူကအာယုံပြောင်းပြီးတော့အဲ့မှာကုသိုလ်နဲ့စားထုတ်ပြီးလုပ်ပြီးတာဟဲ့အဲ့ဒါကုဘေးနားမှာကုပတ်ဝန်းကျင်မှာကုကဘလို့လူနဲ့တွေ့ရမှမသိသေးဘူးနော်ဟဲ့အဲ့ဒါကုအနီးနားလေးမှာကုကအဲ့ဒါမိတ်ဆွေကောင်းနဲ့တွေ့ရင်တော်သေးကုကြည့်ဟိုမှာသောတာရင်နဲ့မြန်သွားရမှာနမိတ်ကြီးတွေကရှေ့သွားရမယ်နမိတ်တွေကကြုံမြင်နေတာကမိတော်မိလျံတယ်ခွေးနဲ့ကြီးတွေကလိုက်ပြီးတော့ဆွဲနေတာလေငရဲသားတွေကနှိမ့်ဆက်နေတာလေမြင်နေရတဲ့အာယုံကလည်းမကောင်းဘူးအဲအဲ့တော့ကမ္မနမိတ်တွေခတိနမိတ်တွေသွားမယ်နေရာကြုံမြင်နေတာခန္ဓာကနှိမ့်ဆက်တာကတစ်ချက်အဲ့ဒီပုံမှာဒေါသဖြစ်တာကတစ်ချက်မြင်နေရတဲ့အာယုံကြီးကကြောက်စရာအဲ့ဒါဆိုရင်အဲ့ဒီပုဂ္ဂိုလ်တွေပြုံးတယ်မလားမဲ့တယ်မလားမကြောက်မလန့်ဖြစ်မလားကြောက်ကြောက်လန့်လန့်ဖြစ်မလားဟ
ယောပြုံးသေးနယ်လာဤလောကပြောပါရဲ့လေဒါကြောင့်ဘုရားရှင်ကိုယ်တော်မကြီးကဇာနုတော်နိမိတ်မှတ်ထားกว่าလေမိမိရဲ့ခန္ဓာကိုခင်မင်ဆွဲလန်းပြီးတော့တည်တဲ့ပုဂ္ဂိုလ်ဘာနဲ့တည်ရတော့ဒေါသနဲ့တည်ရတာဘာနဲ့တည်ရလားအဲ့ဒါခန္ဓာကနှိစ္စတစ်ချက်ဒေါသတစ်ချက်နှိစ္စကြအဲ့ဒီမှာဖြက်ခနဲ့ပြက်ခနဲ့ဟောမှာဒေါသနဲ့လဲသိလဲသိလာတော့တို့အောင်အဲ့မှာငရဲကြတယ်ဗျာနေကတုန်းကလဲဒေါသတွေကနှိစ္စချက်သိတော့လဲဟောမှာငရဲသွားတာဒါကြောင့်နေကတုန်းကဒီသားဒီသူဒီဆွေဒီမျိုးဒီတိုင်းဒီဝိုင်းဒီမိသားစုနဲ့ပြည့်ပြည့်စုံစုံနေရပြီးတော့မှသိတော့ငရဲကြတယ်ဆိုရင်ရှုံးလိုက်တာဗျာတို့အောင်လို့နော်ဒါကြောင့်မိမိရဲ့ခန္ဓာကိုခင်မင်ဆွဲလန်းပြီးတော့တည်တဲ့ပုဂ္ဂိုလ်ကဟေ့ဇာနုတော်နေအဲ့ဒါဒေါသနဲ့တည်တာဟေ့ဒေါသတောကောတုစတိတောကပရိဒီဝါဒုက္ခဒေါမနတာဥပါယတာတောကဆိုရင်ညင်ပရိဒီဝါငိုကြွခြင်းဒုက္ခကိုယ်ဆင်းရင်ဒေါမနတာစိတ်ဆင်းရခြင်းဥပါယတာပြည့်စွာပူလောင်ခြင်းအဲ့ဒီပုဂ္ဂိုလ်ဒီမကြည်မတာမရွှင်မလန်းနဲ့ချို့ဆိုလက်တွေကုတ်သူအန်နေကျိတ်ဟာနှုတ်ခမ်းနေမြန်ပေါက်ဟာမျိုးလုံးနေမြန်ပြူဟာချို့ဆိုအန်ဆက်ဆက်နဲ့တုတ်တော့မစင်နေဟာတော့ဒီဘက်ကအညစ်အကြေးတွေများထွက်လို့ထွက်ခဲချီစမ်းဘာနဲ့တည်ရတာဒေါသနဲ့တည်ရတာဘာနဲ့တည်ရတာဒေါသနဲ့အဲ့ဒါနံပါတ်နှစ်ပုဂ္ဂိုလ်သူတော်ကြီးငရဲကြရတယ်ဒါဆိုရင်ရှင်ဘုရားတဲ့ဒီနံပါတ်3ပုဂ္ဂိုလ်ကရောအာဟုသူသိမြားတဲ့ပုဂ္ဂိုလ်ရောဘလို့နေတော့ဘုရားဇာနုတော်နီးတဲ့9နာရီထူပြီး9မိနစ်တောင်လွန်သွားပြီအမတ်စင်3ဓမ္မစင်တော့မနေ့ပြန်မှဆက်မသားကြပါသလိုတိုက်တွန်းရင်းနဲ့나이စစ်သွားလို့다루3ញင်ခေါ်